ကဲအားလုံးမင်္ဂလာပါ MITDC official YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့ Excel 2019ထဲမှာformula 15နည်းကိုကျွန်တော်ဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာရှင်းပြပေးတော့မှာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel MITDC official YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေဟာအကျိုးတစုံတစ်ခုရှိခဲ့မယ်ဆိုရင်တခြားသောတငယ်ချင်းတွေအတွက် like and share လေးဖြင့်အားပေးခဲ့ပါအောင်နော်အားလုံးပဲကျေးဇူးတင်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ Microsoft Excel 2019ထဲကိုဝင်မှာပေါ့နော် Microsoft Excel 2019ထဲမှာသင်ခန်းစာဘယ်နှခုမြောက်လဲဖြစ်သွားပြီလဲဆိုတော့ကျွန်တော်တို့ကသင်ခန်းစာ10ခုမြောက်ဖြစ်သွားပြီပထမဆုံးသင်ခန်းစာက lesson 1ရှိမယ် Excel သင်ခန်းစာ lesson 2 Excel သင်ခန်းစာ lesson 3 4 5 6 7အခုကတော့10ခုမြောက်ပေါ့နော်10ခုမြောက်ထဲမှာကြတော့top 15 Excel formula အကြောင်းကိုအခြေတဝင်းရှင်းပြပေးတော့မှာဖြစ်ပါတယ်။ကဲဒါဆိုရင်ကျွန်တော်ရဲ့အတူလေ့ကျင့်မှာပေါ့နော်။အရင်ဆုံး formula number 1 formula number 1ထဲမှာကြတော့ equal 10 plus 5ပေါ့နော် equal 10 plus 5 answer ကဘယ်လောက်ရလဲဆိုတော့အဖြေက15ရမယ်နော်။ကဲဒါဆိုရင်ကျွန်တော်ကဒီနေရာမှာ equation တွက်မှာမို့လို့ပေါ့နော်။ဒီကောင်လေးတွေကိုအကုန်လုံးအလေးစင်တာကိုထားပေးလိုက်မယ်နော်။လေးစင်တာထားပေးမယ် formula ကိုနည်းနည်းကြည့်အောင်လုပ်ပေးလိုက်မယ်နော်ကဲပြီးပြီဆိုရင်ကျွန်တော်ကဒီနေရာလေးမှာ15ဒီနေလောက်ပါနော်ကဲရပြီ formula တွက်မယ်ဆိုရင်တော့ကျွန်တော်ကဒီဘက်မှာဆိုရင် equal ဒါ formula နော်အဲ့ formula အတိုင်းကိုကျွန်တော်ကရေးပေးရမယ် equal 10နော်10ဆိုတာဒီမှာ10 plus 5ပေါ့နော်10 equal 10 plus 5ပေါ့နော်10 plus 510 plus 5ပြီးရင် enter ခေါက်မယ် enter ခေါက်လိုက်တဲ့အခါမှာ15ဒီအဖြေနဲ့တူအောင်ပါပေါ့နော်ကဲဒုတိယတစ်ခုတွက်မယ် equal sign 10ဘာနဲ့မြောက်မလဲ sorry 10 minus 5ပေါ့နော်10 minus 5 enter ခေါက်မယ်10 minus 5ဆိုတော့အဖြေက9ရတာပေါ့နော်10 minus 5ဆိုတော့အဖြေက9ရမယ်နောက်ထပ်တစ်ခုက equal 10 into 5 10 into 5ပေါ့နော် equal 10 into ကကြတော့ဒီလိုမျိုးခရီးပွင့်လက္ခဏာဖြစ်ပါတယ်10 into 5နော်10 into 5ကကြတော့သူကကြတော့ဘယ်လောက်ရလဲဆိုတော့50နော်10 50ပေါ့နော် number 4တော့မယ် number 4ကကြတော့ equal 10 divided by 5 10 divided by 5 equal 10 divided by 5ကြတော့2ပေါ့နော်10နဲ့5ကိုစားလို့ရှိရင်10ကို5နဲ့စားလို့ရှိရင်2ပေါ့နော်ကဲနောက်ထပ်တစ်ခု formula number 5 formula number 5မှာ equal 10 plus 10 into 5 10 plus 10 into 5ဒီ formula ထဲမှာဆိုရင်ဒါတချို့လူတွေမျက်လုံးလဲတာရှိတတ်တာပေါ့နော်ကဲအဲ့မှာကြတော့ကျွန်တော်တို့က60အဖြေဘာကြောင့်ရလဲကျွန်တော် calculator နဲ့တွက်ကြည့်မယ်အရင်ဆိုနော်60အဖြေရတဲ့အကြောင်းရင်းကကျွန်တော်တို့ကဒီကနောက်ကနေပြီးတော့အရင်ဆုံးအလုပ်လုပ်တယ်ပေါ့နော်10အမြောက်10မြောက်5ပေါ့နော်10မြောက်5ဆိုတော့50အပေါင်း10ပေါ့နော်သူကဆိုလိုချင်တာဒီ number 5 formula ကကြတော့မြောက်ပြီးမှပေါင်းတာပေါ့နော်မြောက်ပြီးမှပေါင်းတယ်ဆိုတော့60ရတယ်ပေါ့နော်အဲ့မှာ formula တော့မယ် equal 10 plus 10 into 5ပေါ့နော် into 5ပေါ့ဒီကောင်လေးရွေးမယ်ပြီးတော့ enter ခေါက်လိုက်ဒါဆိုရင်တော့60ရမှာပေါ့နော်60အဖြေကလည်းဒီမှာ answer ကလည်း60နောက်ထပ်တစ်ခုကကြတော့ခွန်းစားခွန်းပဲခံထားတဲ့အတွက်ပေါ့နော် equal သူကခွန်းစားequal ခွန်းစား10 plus 10 ခွန်းပဲ
into 10 plus 10 10 plus 10 ခွဲပဲ into 5ပေါ့နော် into 5 into 5 enter ခေါက်လိုက်မယ်ဒါဆိုရင်100ရတယ်ဆိုလို့ရှိရင်ဒီ100ထက်မှာကျွန်တော်တို့ကနေပြီးတော့တွက်ကြည့်မယ် formula တွက်ကြည့်တဲ့အခါမှာ10 plus 10ပေါ့နော်10 plus 10 into 10 plus 10 into 5ဆိုတော့100ပေါ့ဆိုလို့ရှိရင်အရှိကနှစ်ခုကိုပေါင်းပြီးမှနောက်ကဟန်နဲ့မြောက်တယ်ပေါ့နော်အရေးအတွက်ကအတူတူပဲကျွန်တော်ဒီဘက်မှာဆိုရင်ပါ10ပေါ့နော်5ပေါ့နော်ဒီနေရာမှာအမြောက်5နဲ့မြောက်တာပေါ့နော်ကဲဒါဆိုရင်ဒီနေရာမှာသူက10နဲ့9ကိုမြောက်ပြီးမှနောက်ကနေအရင်အလုတ်လို့ပြီးမှအရှိကဟန်နဲ့ပေါင်းတာပေါ့နော်ဒီမှာကြတော့အရှိကဟန်ကိုပေါင်းပြီးမှနောက်ကဟန်နဲ့မြောက်တာပေါ့နော်ကဲဒါဆိုရင် number 7 number 7မှာကြတော့ကျွန်တော်ကနေပြီးတော့ sum formula မှာ equal sum sum equal sum equal sum 10 plus ခွန်းစားequal sum ခွန်းစား10 plus 5ခွန်းပဲ enter ခေါက်ဒါဆိုရင်15ဒီမှာလေး15အဖြစ်ထွက်တယ်နောက်ထပ်တစ်ခုက number 8 number 8မှာကျတော့ equal sum ခွန်းစား10 minus 5ခွန်းပဲပေါ့နော်ကဲဒါဆိုရင်ဟိုformula တွက်မယ်ဆိုရင်ကျွန်တော်တို့က equal 10 equal ကျွန်တော်တို့က sum formula ဆိုတော့ sum ကိုအရင်ရေးမယ်ပြီးတော့ခွန်းစား10 minus 5 sorry 10 minus ဒီကောင်လာရွေးမယ်5ပြီးရင်ခွန်းပဲ enter ခေါက်မယ်enter ခေါက်တဲ့အခါမှာ5ရမယ်နော် answer ကလည်း5ပဲ number 9ကိုတော့မယ် number 9မှာကျတော့ equal sum ခွန်းစားsum ခွန်းစားကျွန်တော်တို့က10ပေါ့နော်10 into 5ခွန်းပဲဒါဆိုရင်တော့အဖြစ်ဘယ်လောက်ရလဲဆိုတော့50ဒီမှာလဲ50ပေါ့နော် number 10မှာ equal number 10 formula မှာ sum ခွန်းပဲခွန်းစား10 divide by 5 10 divide by 5ခွန်းပဲ10 divide by 5ခွန်းပဲပြီးရင် enter ခေါက်နော်ဒါဆိုရင်တော့ကျွန်တော်တို့က9အစား10အစား9ဆိုတော့2ပေါ့နော်ဒီမှာလေး2ပေါ့နော်နောက်တစ်ခုက7 formula 11မှာကြတော့ equal sum ခွန်းစားပြီးရင်ကျွန်တော်တို့ကဒီမှာမြောက်မယ်10 into 5 ခွန်းပဲ10 into 5ခွန်းပဲ plus 10 ဆိုတော့ဆိုလိုချင်တာက10 5 4 50အပေါင်း10ပေါ့နော်အပေါင်း10ပေါ့နော်10 5 4 50ပေါ့နော်50အပေါင်း10ဆိုတော့60ပေါ့အတားခေါက်လိုက်60အဖြေအဒီမှာလေး60ပါကဲဒါဆိုရင်တော့ကျွန်တော်တို့ကနောက်ထပ်နံပါတ်7ပေါ့နော်နံပါတ်7မှာကြတော့သူကအဖြစ်100ရတယ်ဘာကြောင့်100ရလဲဆိုတော့ကျွန်တော်တို့မှာကြည့်အောင် equal sum ခွန်းစား10 plus 10ခွန်းပဲinto 5 enter ခေါက်မယ် into 5ဆိုလို့ရှိရင်ကျွန်တော်တို့ကဒီထက်မှာ100ရတဲ့အကြောင်းရင်းကဒီမှာ10နဲ့10ပေါင်းတော့20နဲ့
အဲ့ဒီပေါင်းလို့ရတဲ့ဟာနဲ့ file နဲ့ကိုမြောက်လိုက်တယ်ဆိုတော့100ပေါ့နော်နောက်တစ်ခုတော့မယ် number 13 number 13မှာကြတော့ equal သူကကြတော့ sum ရေးမယ် sum sum ကွင်းစား10တစ်ပိုင်းဒီကောင်လေးက10 minus 5 10 minus 5 grand bay into 5 ဒီမှာဆိုရင်10အနှုတ်5ဆို5မြောက်5ဆို25ပေါ့နော်5နဲ့5နဲ့မြောက်တယ်ဆိုတော့25ဒါဆိုရင် number 13မှာအဖြေက25 number 14မှာကြတော့ equal sum ကွင်းစား10 divide by 5 10 divide by 5ဆိုတာကြတော့ sorry အဲ့မှာ10 divide by 5 grand bay 10 divide by 5 10 divide by 5က2ပေါ့နော်2ရဲ့ရလာတဲ့ဟာနဲ့သူကဒီစားလို့ရလာတဲ့ဟာနဲ့အပေါင်း10ပေါ့နော်အပေါင်း10နဲ့ဆိုတော့12ပေါ့နော်12ရမယ်သူကဒီအရှိကဟာနှစ်ခုကိုစားမယ်စားလို့ရတဲ့ဟာနဲ့ဒီနောက်ကဟာနဲ့နေပြီးတော့ပေါင်းမယ်ပေါ့နော်အဲ့ဆိုရင်အရှိကဟာစားလို့ရတဲ့ဟာကြတော့10ကို9နဲ့စားတော့2နဲ့10နဲ့ပေါင်းတော့12ပေါ့နော်အဖြေက12ထွက်တယ်ကဲဒါဆိုရင်တော့နောက်ထပ် formula number 15 the last one sum sum ကွင်းစား10 into 5 10 into 5ဆိုတာ10နဲ့5နဲ့မြောက်မယ်ပြီးရင် grand bay ပြီးရင် minus 10ဆိုလိုချင်တာဒီ30နဲ့5မြောက်တော့35 4 50အနှုတ်10နော်အနှုတ်10 35 4 50အနှုတ်10အရှိကဟာနှစ်ခုကိုမြောက်တယ်မြောက်လို့ရတဲ့ဟာနဲ့ပြန်နှုတ်တယ်ဆိုတော့40ထွက်မှာပေါ့နော်အဖြေက40ဒါကကြတော့ဒီ exit ထဲမှာပေါ့နော် exit 2019ထဲမှာ formula 20 ကနေပဲဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒီဗီဒီယိုသင်ခန်းစာကိုနားလည်မယ်လို့ယူဆပါတယ်ကျွန်တော်တို့ YouTube channel ကနေတင်ပေးနေတဲ့သင်ခန်းစာဗီဒီယိုလေးတွေဟာအချို့တစ်စုံတစ်ခုရှိခဲ့မယ်ဆိုရင်တခြားသောသင်ခန်းရှင်တွေအတွက်မျှဝေပေးခဲ့ပါဦးနော်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်သင်ခန်းစာတွေအများကြီးတင်ဖို့ကြံနေပါသေးတယ်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ